တကယ်ဆိုပြောရမယ်ဆိုလို့ရှိရင်ဒါ UEC ရဲ့မေမှန်ကန်မှုရှိမရှိဆိုတာအားလုံးလေးသိပြီးသားပဲဆိုတော့အများနဲ့အနည်းနဲ့အများနဲ့အနည်းနဲ့ကျွန်တော်တည်တည်တသားကြီးရောထင်တာမြင်တာရှိခဲ့တယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီအနိုင်ရမှုအပိုင်းမှာလည်းဟိုတောင်ပြူကမ်းပြူနိုင်ခဲ့တဲ့အရာနဲ့ရှုံးတဲ့အရာနဲ့ကလည်းအတိတ ాయి ကိုရခဲ့နေရတယ်အတိတ ాయి ပြီးလို့ရှိရင်ဒီရွေးကောက်ပွဲရလည်းမထွက်လာခင်မှာတဲ့ဟိုကဘယ်ရအလေးတာတော့မယ်ဆိုတော့လေကျွန်တော်မျက်စိရှိမှာမျက်မြင်ကိုယ်တွေတွေ့ခဲ့တဲ့အရာဒါအကုန်အတိတ ాయి ပဲဆိုတော့ဒီရလာလုံးဝကို 100% မှန်ကန်မှုရှိနေတယ်ရှိနေဆိုတာလေကျွန်တော်အာမြန်မာနိုင်ငံတိုင်းနိုင်ငံလုံးကလည်းလူအများစုသိကြသလိုအာနိုင်ငံတကာကလည်းဒီအရာမြင်ကြတယ်ပေါ့နော်အဲ့ဒီကြောင့်ဒါအားလုံးကလက်ခံကြအနေစုကဘလူးလူအနေစုကဒီအရာကိုလက်မခံကြရလဲဆိုတာလဲအားလုံးလည်းသိတယ်။ဘာကြောင့်လက်မခံကြရလဲဆိုတာလဲတော်တော်များများလည်းရိတ်မိကြတယ်ပေါ့နော်။အာဒီအရာနဲ့ပတ်သက်ပြီးတော့မှအာဆန္ဒပြမှုတွေပေါ့နော်ဆန္ဒပြမှုတွေလည်းရှိရယ်။အာဆန္ဒပြတဲ့သူတွေကလည်းဘလူးလူတွေလည်းဘလူးလူတွေကသူတို့ control လုပ်နေရလဲဒီဆန္ဒပြတဲ့သူတွေဘလူးလူတွေက control လုပ်နေပြီးတော့ဘလူးလူတွေကဆန္ဒပြနေတယ်ဆိုတာလဲဒါအားလုံးသိပြီလား။ကျွန်တော်တို့အဲ့လောက်ပဲပြောချင်ပါတယ်။အာကျွန်တော်ဆောနာရှေ့မှာပြောခဲ့တယ်လို့ပဲပေါ့နော်ကျွန်တော်ဆောနာရှေ့မှာပြောခဲ့တယ်ပဲဒီရွေးကောက်ပွဲက 100% မှန်ကန်မှုရှိတယ် UEC ကလည်းတည်ချာအလုပ်လုပ်တယ်တည်ချာပြတ်သားတယ်အလုပ်လုပ်တာစီစဉ်နေတကြနဲ့ကိုပြပြတသားနဲ့ကိုတည်ချာဘာမလိုက်ပဲနဲ့ကိုပြည်သူလူထုရဲ့ဆန္ဒအတိုင်းသူတို့အညီပေါ့နော်ပြည်သူလူထုရဲ့ဆန္ဒနဲ့အညီအလုပ်လုပ်ပေးတယ်ပေါ့နော်အဲ့တော့လေတကယ်လည်းကျေးဇူးတင်တယ်ဒီလိုမျိုးမှန်ကန်တဲ့ရလဒ်ကိုထွက်လာတာဒါကျွန်တော်တို့နိုင်ငံအတွက်တကယ်အပြောင်းလဲကောင်းတစ်ခုထပ်ပြီးတော့အရေးတစ်ခုထပ်ပြီးတော့တုံးပို့ပေးလိုက်တယ်လို့ပဲအဲ့ဒီအတွက် UEC ကိုလည်းအရင်ကြီးစုတင်တယ်အာဒါဖြစ်တဲ့ကိစ္စလက်ခံရမယ့်ကိစ္စပေါ့နော်ဆောနာပြောသူဒီဥစ္စာလက်မခံနဲ့အာရေကောက်ပဲလက်ခံနိုင်မှုမကျေနပ်တဲ့မကျေနပ်မှုတွေရှိတဲ့အပေါ်မှာလည်းကျွန်တော်ပြောစရာစကားမရှိဘူးပေါ့နော်ဒါဆောနာပြောသူလို့ပဲကျွန်တော်ရှေ့မှာပြောခဲ့သူလို့ပဲအာဒီရလက်ပေါ်မှာမှန်ကန်မှုအာရှိရလို့ပဲကျွန်တော် 100%ယုံကြည်တယ်အားလုံးကလည်းမှန်ကန်မှုရှိတယ်ဆိုရင်အများစုကလည်းလက်ခံယုံကြည်ကြရပါတော့เนาะကျွန်တော်ဒီလိုပဲပြောချင်ပါတယ်ဟုတ်ကဲ့ဒါတော့အားလုံးသိတဲ့အတိုင်းပဲဟိုနေရာလည်းဒီမျက်နှာပဲဒီနေရာလည်းဒီမျက်နှာပဲအားလုံးနဲ့ against light လို့ဖို့ဆိုအားလုံးစုပူအောင်အဲနိုင်ငံတော်စုပူအောင်လှုပ်ဖို့အတွက်အစတစတွေ့ပြီဆိုလို့ရှင်ဆွဲထုတ်ဖို့အတွက်ဆိုလို့ရှင်ဘယ်သူကြိုးကြိုင်မလဲဆိုတာလည်းတော်တော်များများလည်းရိပ်မိနေကြပြီအာပြီးတော့ဘသူတွေကသွားပြီးဆန္ဒပြကြမလဲဆိုတာလည်းညင်နေရတယ်။အာဒီရုပ်တွေပဲဟိုနေရာဒီနေရာဒီနေရာတွေပဲအဲ့လိုမျိုးအာလုံနေတဲ့အခါမှာဓမိသက်တွေကစာတက်ကုန်ကြပြီးသူလူတွေကစာတက်ကုန်ကြပြီ။အခုအခက်အခြေအနေမှာအားလုံးကအာ open ပေါ့နော် open ဒါအကုန်လုံးမီဒီယာတွေအာပြီးသူလူတွေအားလုံးကဒီ social media အနေနဲ့အသိပညာတွေအာပြီးလို့ရှိရင်ဒါအစိုးနဲ့အကောင်အမားနဲ့အမှန်အကုန်လုံးကတတိရှိရှိနဲ့ပြောရဲဆိုရဲလာတဲ့ခေကြီးရောက်လာတဲ့ခါမှာဘယ်ရာမှာစိတ်ွယ်မနေတော့အားလုံးကပြည်သူလူတွေကတိကြတယ်စာတက်ကုန်ကြပြီပေါ့နော်အဲ့လိုဖြစ်တဲ့အချိန်ဒီမှာလက်ခံလိုက်ဖို့ပဲလိုတာသူတို့လက်ခံလိုက်ဖို့ပဲလိုတာအရှုံးကိုလက်ခံလိုက်ဖို့အမှန်တရားကိုလက်ခံလိုက်ဖို့အရှုံးကိုလက်ခံလိုက်ဖို့အမှန်တရားကိုလက်ခံလိုက်ဖို့အဲ့ဒါပဲလိုတာပြီးတော့အရှုံးကိုလက်မခံနိုင်တဲ့ဒုတစုကိုအကောင့်သွားပေးရင်ဒီအကောင့်ဆိုတဲ့အရာကိုသူတို့ကောက်ကောက်အသုံးချရမှာမဟုတ်အစိုးပဲပြန်ဖြစ်သွားမှာပဲအဲ့တဘောပဲပေါ့နော်အဲ့တော့အရှုံးကိုအကောင့်ဆုံးလက်ခံနိုင်မှုအရင်ရေးကြည့်ရဟုတ်ကဲ့ကျွန်တော်ကတော့အဲ့လိုပဲပြောချင်ပါတယ်